Mingla Misuru, Dinero robot operating system don't build the log level message dinner now to introspect loaded tools the bit of visualize loaded to visualize loaded to the jump your piacine. Dima message sura guru huma noted the kuna set to the message go pure mahobu program balo nile sura guru consume a la piame message check. Bigger thing as I imagine ROS info so we do tatalele dona. The program balo nile teaching guru consume a la piano elugira. The gero ROS the consumer piame do message level no the gonga level got him ngaku shi ngaku abale so level nazon the debug being info one in error factorဖြစ်တယ် consumer ပြတဲ့ချိန်ကျတော့ဒီဘက်ကိုအစိမ်းရောင်နဲ့ပြမယ် info ဆိုအဖြူရောင်နဲ့ပြမယ် one in ဆိုရင်အရောင်တွေခွဲခြားဒီလိုပြထားတာပြတာဒါမှဟိုမြင်တာအောင်လို့ပေါ့ default ဆိုရင်တော့ ROS မှာက info နဲ့ high level ကိုပဲပြတာဆိုတော့က info ပြမယ် one in ပြမယ် error ပြမယ် factor ပြမှာပေါ့နော်များသောအားဖြင့်တော့ကိုတို့ဒီဟာကိုယ်တိုင်ပဲ program ရေးတဲ့အချိန်ကျတော့ program ကဘာလုပ်နေလဲတဆင့်ဘာလုပ်နေလဲဆိုတာအဲ့ဒါ information နဲ့ note တွေမှာမြင်ရအောင်လို့ပြတာပါရေးပုံရေးသားနေရဒီမှာ ROS level ဆိုတဲ့နေရာမှာ info ဖြစ်မယ် warning ဖြစ်မယ် error ဖြစ်မယ်debug ဖြစ်မှာပေါ့နော်အဲ့ဒါကြိုက်တာရေးလို့ရတယ်အဲ့မှာ p stream ကတော့ဒါ string insertion ပါ content ကတော့ condition ပါ name ကတော့နာမည်ပေးဖို့ပါကိုရေးမပြရင်မသေးချာလေးရှင်းပြပါမယ်ဒါဆိုရင် C++ file မှာကိုတို့ကဒီမှာဆို info နဲ့အထက်ကိုပြမှာ default ဆိုရင်ဟုတ်ပြီကိုတို့ကဘယ်ဟာပြဆိုကိုတို့ကနည်းနည်း control လုပ်မယ် handle လုပ်ချင်တယ်ဆိုရင် C++ file မှာဒါမျိုးလေးရေးရမယ်ဒါဆိုသူ error ပဲပြတော့မှာ error နဲ့မြင်တဲ့ဟာပဲပြတော့မှာ error နဲ့မြင်တဲ့ဟာဆိုဘာရှိမလို့ error ရှိမယ် factor ရှိမယ်ဒါပဲပြတော့မှာပေါ့နော်ဒါကတော့ note တစ်ခုစီမှာတက်ရောက်မယ်ဟာပါဒါမှမဟုတ် note အားလုံးကိုတက်ရောက်ချင်တယ် system တစ်ခုလုံးကိုတက်ရောက်ချင်တယ်ဆိုတော့ cmateမှာဒါမျိုးလေးရေးရမယ်ဒါဆိုရင် error နဲ့ဟိုပါပဲပြမှာပေါ့နော်တကယ်တော့ကိုတို့အဲ့ဒါမျိုးတော့ရေးမနေတော့ပါဘူးဘာသူဟာသူ default ပါတဲ့ဒီ info နဲ့ attack ပြတဲ့ကောင်ကိုတို့လိုအပ်ရင် info လေးတွေနဲ့ထည့်မယ်တကယ်လို့ program မှားတဲ့အခါကျတော့ကိုတို့ ROS error သုံးမယ် warning ပြီးတဲ့အခါကျတော့ warning သုံးမယ်ဒီလိုပဲရေးပါတယ်ဒီနှစ်ခုကတော့ကိုတို့အဲ့လိုသွားပြင်မနေတော့ပါဘာလို့ဆိုတော့ကိုတို့ကအကုန်လုံးကဒီမှာ program landing လုပ်နေတာဆိုတော့ဟိုကိုတို့ protection လုပ်နေတာမဟုတ်လေတကယ်လို့ protection လုပ်နေတာဆိုရင်တော့ protection level ဆိုရင်တော့တချို့ message တွေဥမာ info တို့ဘာလို့မလိုအပ်တဲ့ဟာတွေဖျောက်လိုက်ရမှာပေါ့နော်သူကဟို performance လည်းပိုကောင်းမှာဒါပေမဲ့လည်း performance လည်းတိတ်ပြီးတော့ဟိုဘယ်လိုပြောမလဲ cost အကုန်ကျမှုမရှိပါဘူးအဲ့မှာပြီးတဲ့အခါကျတော့ဒီမှာဒီ message ကိုဘယ်လိုရေးလဲဆိုတော့ဒါကနမူနာကိုတို့ရေးခဲ့တယ် ROS info ဆို hello ဆိုရေးလိုက်တယ်ဒါဆိုရင်ဒီလိုပြမယ် info 1 2 3 4 5 6 7 8ဆိုဒီကောင် timestampက1970လောက်ကဟာအဲ့ January 1လာအဲ့ဒီကနေသူစ count လုပ်တဲ့ဟာသူ timestamp ပေါ့နော်မမှားနိုင်တော့ပြီးတော့ဒီမှာ message ရှိမယ်ဆိုတော့ကဒီဘက်မှာကြည့်မယ်ဆိုရင်ဒီမှာ message အမျိုးအစားတွေတွေ့ရမယ် info တွေ့မယ် warning တွေ့မယ် error တွေ့မယ် factor တွေ့မယ်เนาะဒီကောင်တော့ message တွေထုတ်နေအောင်လို့ note တစ်ခုရေးထားတာပါဒီမှာသူ color လေးတွေနဲ့ပြမယ်ဟုတ်ပြီဒါဆို ROS info အသုံးများတာတော့ကိုတွေ့တဲ့လောက်ကတော့ဒီအဲ့ဒီဟို program ရေးတဲ့လူတွေသုံးတာတော့ ROS info နဲ့ ROS info stream မဲ့သုံးများတယ်ကျန်တာတွေကတော့ဘ ഹു တုတာပါနောက်တခြားကုတ်တွေမှာမြင်ခဲ့ရင်ဟောမြင်ဖူးရင်ဘာမှန်းသိအောင်လို့ပါinfo stream ကတော့ပို့ပြီးနည်းနည်းတက်တာတာပေါ့เนาะသူက string insertion ဒီမှာသုံးလို့ရတယ်ဆိုတဲ့ခါကျတော့ဒီမှာဒီလို string တို့ဟို C string တို့ဘာလို့အဲ့ဒါမျိုးသုံးစရာမလိုဒီဟာလေးကအသုံးဝင်တယ်ဒါကတော့ condition နဲ့တော့အသုံးနည်းပါတယ်ဒီအောက်ပိုင်းဟာတွေအကုန်လုံးဒါပေမဲ့ဟိုဘယ်လိုပြောမြင်ဘူးအောင်ပေါ့နော် condition string တော့ဒီ info ကတော့ဒါ level ဖြစ်တဲ့တော့ကြိုက်တဲ့ဟာထည့်လို့ရနော်string condition ကျတော့ဒီ condition မှန်ရင်ဒီဟာကိုလုပ်မယ်ဟုတ်ပြီဒီမှာ value ကို assign လုပ်ထားတဲ့ value 0.1 ထက်ငယ်မှသာလျင်1ထက်ငယ်မှသာလျင်ဒီမှာဒီ value ကိုသူက console မှာလာပြမှာဖြစ်တယ် name string ကတော့ဒီလိုဆိုတော့သူကဟို naming စနစ်ကတော့သူ့ရဲ့ no name ကိုပဲအဲ့ logger အတွက်သူက name ပြန်ပေးတာပေါ့နော်ဒါပေမဲ့တို့ကမကြိုက်ဘူးတို့က name custom name လုပ်ချင်တယ်ဆိုတော့ဒီမှာ name message ကြာလေးထည့်လိုက်တာပါပဲเนาะပြီး info string 1ဆိုတော့သူကတစ်ခါပဲပြချင်တယ်ဒီမှာဆို loop ပတ်ထားတယ်အဲ့ဒါ10ချိန် loop ပတ်ထားရင်သူကတစ်ခါပဲပြမှာဒီမှာဘာလို့1ဆိုတော့ဟာပါနေတော့ကျန်တဲ့ဟာကတော့ဒီ ROS info filter condition တို့ဒီ info ဆိုတော့လို့ဆိုတာကတော့ဟိုကိုလည်းမသုံးပါဘူးဘယ်သူသုံးတာလဲတခြားဟာဒီမှာမတွေ့ပါဘူးဒီမှာနောက်တစ်ခုကပြောချင်တာသူ့ကိုဒီ message တွေကိုဒီ message level တွေကိုကြည့်ဖို့ပေါ့နော် debug လုပ်ဖို့ GUI tools တခုရှိသေးတယ်tools ကဘာလဲဆိုတော့ ROS1 RGD console เนาะ RGD console RGD နဲ့နောက် debug ဟို
introspect ကြမှာဒီ RGD တွေအကြောင်းနဲ့ပြောမှာသူ2တွေအကြောင်းနဲ့ပြောမှာเนาะဒီကဆိုရင် RGD console package တွေက RGD console node ကို run ကြည့်လိုက်မယ်ဒါဆိုရင် GUI တစ်ခုထွက်လာမယ်ဒီ GUI ဘာလဲဆိုတော့ဒီ message level တွေကိုပြပေးတဲ့သူက GUI တစ်ခုပဲเนาะဒီမှာ message level ကိုကဘယ်လောက်ထားချင်ဒီမှာရွေးလို့ရတယ်အခုဒီမှာကိုက one in ရွေးလိုက်မယ်အကုန်လုံးသာရွေးကြည့်လိုက်exclude เนาะ sorry include မဟုတ် exclude မဟုတ်လို့ exclude ဆိုတာကိုမပါတဲ့ဟာပေါ့ကွာမရွေးတဲ့ဟာပေါ့ကဲဒါဆိုရင်အကုန်လုံးဖျက်ကြည့်လိုက်ရင်တော့သူအကုန်လုံးလာပြနေမှာပေါ့เนาะinclude exclude ဆိုဒီမှာဟုတ်ပြီအဲ့လိုဒီမှာဆိုအဲ့ဒါအမျိုးအစားဒီမှာကိုကြည့်လို့ရတော့เนาะကဲ error တွေပဲကြည့်မယ်ဆိုerror တွေပဲအဲ့လိုကြည့်လို့ရတယ်ဒီလိုပါပဲအဲ့ဒါဆို error တွေပဲကြည့်လို့ရတယ်ဟုတ်ပြီပြီးတော့ one in နေပါလာမယ်ဟုတ်ပြီ file ပါလာမယ်info ပါလာမယ်ဒါဆိုရင်အစုံကြည့်လို့ရမှာပေါ့နော်ခုန asymmetry node လေးကဒီကောင်လေးတွေ loop ပတ်ပြီးတော့ပြပေးနေတာဒါပါပဲဒါကတော့ဒီ back graphic ကကြည့်လို့ရအောင်တကယ်တော့ဒီဟာက ROS info ကအသုံးရတာအရင်အသုံးဝင်တယ်ဆိုတာကဒီလို program တွေရေးနေတဲ့အချိန် program ကဘာလုပ်နေလဲဆိုတာကိုကမြင်ရတယ်ကိုတော့ဒီရွေချက်နဲ့ရေးပြတိုးတော့ production level ရောက်အောင်တော့တမျိုးလောက်ရမှာပေါ့နော်ဒီ message တွေပွားရောင်းနေတဲ့ဟာကို console မှာလာပြနေဟာသူကြီးပဲအလုပ်တစ်ခုဖြစ်နေဒီကောင်တွေကိုခုန server ကြီးနဲ့ short ပေးရမယ် node တစ်ခုစီမှာပဲဖြစ်ဖြစ် system တစ်ခုလုံးကိုပဲဖြစ်အဲ့လို short ပေးရမယ်အခုဆက်ပြီးတော့ ROS မှာ inspecting လုပ်တာရယ်နောက်တစ်ခုက visualize online graph တွေနဲ့ကြည့်ပြီးတော့အခြေအနေကိုစစ်ဆေးတာရယ်ဒီဟာလေးတွေကိုပြပေးမယ်ဒါလေးတွေမပြခင်ကို note တွေနှလုံးသုံးလုံးလောက် run ချင်တာဖြစ်တဲ့အတွက်ကြောင့်ကိုက launch file လေးရေးကြည့်အောင်နော် launch file တော့ကတော့ဒီတန်ပြမနေတော့ပဲဒီလိုကြုံတဲ့အချိန်မှာတစ်ခါလေးပြသွားလိုက်မယ်နော်အဲ့တော့ rock cd bsa ကိုယ့်ရဲ့ package ရှိတယ်အဲ့ package ထဲသွားပြီးတော့ launch file ဖန်တီးဖို့အတွက်ဒီ package ထဲမှာ launch file တော့ဖန်တီးလို့ရနေပြီเนาะဒါပေမဲ့ရှုပ်မှာဆိုလို့ launch directory တတ်ဖန်တီးပြီးအဲ့ထဲမှာရေးလိုက်တာပိုကောင်းတယ် okay စအောင် mkdir launch launch test.launch လုပ်လိုက်မယ်ဟုတ်ပြီ launch file ရေးမယ် test.launch ဒီမှာကိုရေးပြီးသားပါเนาะရေးပြီးသားတော့ launch file က XML ပဲဖြစ်တယ်ဒါပေမဲ့အဲ့တော့ supply မသိတော့ဒီမှာ XML ပြောင်းပြီးလိုက်ဒါမှစစ်ဆေးရလို့ဟုတ်ပြီ launch ဘယ်လိုရေးလဲဆိုတော့ဒီထဲမှာ node တစ်ခုနှစ်ခုသုံးခုလေးခုရေးထားတယ်ဘာတွေလဲဆိုတော့ပထမ node ကဘာလဲဆိုတော့ PSA package ထဲဟာတဲ့เนาะ pub node ဆိုတဲ့ node ကို run မှာဖြစ်တယ်တဲ့เนาะ type ကတော့ name ကိုပဲပြန်ရေးပါเนาะဒီ pub node ကပဲမှာလဲဆိုဒီ cmate links ထဲမှာတို့ဒီမှာရေးထားတာเนาะဒီကောင် pub node เนาะဟုတ်ပြီပြီးတော့ဒုတိယ node ကတော့ဒီ package ထဲကပဲ PSA package ထဲကပဲ sub node ဖြစ်တယ်เนาะ sub node ဖြစ်တယ်ဂျားထဲမှာ tag တွေထည့်လို့ရသေးတယ် parameter tag spa tag ညာ tag နောက်ပိုင်းအများကြီးတွေ့လာပါလိမ့်မယ်ဒီလိုရေးလို့ရတယ်လို့ပြချင်လို့ဒီမှာဒီ node tag ကိုရေးပြတာနောက်တစ်ခုသူက package မတူလဲလမ်းခေါ်လို့ရတယ် raw system ထဲမှာရှိနေရပြီဒီမှာ late datason package ကိုလှမ်းခေါ်ရတယ် datason node ရဲ့အောက်ကသူ့ကိုရွှေ့တဲ့ teleop key node ကိုခေါ်ရတယ် output ကို screen လို့ပြောထားတဲ့ဟာကသူက terminal မှာလာပြီးတော့ info တွေလာပြအောင်လို့ပြောထားတာဖြစ်တော့ဗောနော် okay အဲ့ဒီ node ကို run ကြည့်အောင် ROS launch ကိုသုံးဖို့ဆိုလို့ရှိရင် command က ROS launch ပါပဲသူက make လုပ်စရာမလိုဘူး auto တည်တယ် package ရေးလိုက် PSA ကိုမ launch ရတော့အများကြီးရေးလို့ရတယ်ကိုကတော့ launch တစ်ခုပဲရှိတော့ tag key တာနှိပ်လိုက်သူဟာသူတွေ့သွားလိမ့်မယ် okay test.launch ဆိုပြီးဟုတ်ပြီနော်ဒီမှာ reading from keyboard ဆိုတာဒီကောင်ခုနတို့ output screen လောက်ထားလို့ဒီကောင်တော့ပေါ်နေတာ okay လိတ်ကသွားနေပြီရွှေ့လို့ရပြီ okay အခုပြောချင်တာအဲ့ဒါမဟုတ် inspecting လုပ်တဲ့ကိစ္စကိုပြောချင်တာတို့ node တွေ topic တွေ service တွေ parameter တွေသင်ခဲ့တုန်းကတို့တွေဘယ်လိုလုပ် inspect လုပ်လဲဆိုတော့ ROS node list သုံးတယ်နော် ROS topics list သုံးတယ် ROS service list သုံးတယ်ပြီးတော့ ROS param something အဲ့လိုသုံးတယ်နော်အခုခါကျတော့တို့ဒီဟာကို graph နဲ့ကြည့်လို့ရတယ် graph နဲ့ကြည့်တာလဲသူအားသာချက်နဲ့သူရှိတာပေါ့နော်အဲ့တော့ခါကျတော့ graph နဲ့ကြည့်နေတယ်ဆိုရင် ROS topic သုံးတော့ကဒီလို
အဲ့လို list တွေနဲ့သုံးမိမယ်အများကြီးဖြစ်နေ grab လုပ်လို့ရတယ်เนาะ grab မှာကြည့်ရ go something ပေါ့เนาะကိုရှာခြင်းတဲ့ကောင်ပေါ့အဲ့ဒါဆိုအခု root node တွေကိုကြည့်ချင်တယ်ဆိုလို့ရှိရင် value tools နဲ့ကြည့်မယ်ဆိုတော့အခုနောက်ပိုင်းဒီမှာ RGD tools တွေဆိုတဲ့ကောင်အများနဲ့ပါလာ RGD sorry သူကလည်း ROS1 ပဲเนาะ ROS1 RGD TOP top tab key နဲ့လည်း RGD top เนาะ RGD ဆိုတာကတော့ ROS ဆိုတာကတော့ robot operating system เนาะ RGD ဆိုတာကတော့ ROS Qt ဖြစ်မယ်ချက်စရာကောင်းတဲ့ ROS ဆိုတကယ်တော့ Qt framework ဆိုတော့သူကopen source cross platform ကြည့်ရ application ရေးတဲ့ framework တစ်ခုရှိတယ်အဲ့ဒီကောင်ကိုသုံးထားတော့သူက RGD ဆိုပြီးဖြစ်နေနည်းနည်းတော့ထောက်တော့ RGD top ဆိုတော့ top ဆိုတာကတော့ table of process ဖြစ်တယ် topic နဲ့မမှားတာ topic မဟုတ် table of process ဆိုတာဘာလဲဆိုတော့ node တွေပါပဲ node တွေကြည့်မယ်လို့ပြောတာရှင်းပြောရရင် okay enter နှိပ်ကြည့်လိုက် right node တွေတွေ့နေပြီဒီမှာ data node daily ob key sub node ဟုတ်ပြီနော်ROS out ဆိုတာကတော့ဒါ master run နဲ့ကောင်ဒါ publish node เนาะဒါ GUI P1 ဆိုဒီကောင် file ဒီခုဒီ RGD topic ဒီကိုရေးထားတဲ့ node ပေါ့เนาะဆိုတော့ကဒီမှာ PID တွေ memory တွေအစဖြစ်ဖြစ်ဒီလိုမြင်ရမှာဖြစ်တယ် okay ဒါကတော့ ROS node list နဲ့တူပါပဲ graphic ကကြည့်တဲ့သဘောပါ okay နောက်တစ်ခုကဟုတ်ပြီ topic လည်းရတယ်လေဒီလိုကြည့်အောင် ROS run RQD topic tab key တာနှိပ်လိုက် RQD topic เนาะအဲ့ဆိုဒီမှာ topic တွေတွေ့နေပြီဒီမှာ value တွေလည်းတွေ့နေ publish လုပ်ရင်ဒီမှာ dynamically လာပြမယ်ဒီမှာ check တာပေးထားလိုက်เนาะအဲ့ဒါဆို hash node နေဒီမှာ data string ဒီเนาะဒီမှာ I'm publisher node ဒီမှာ message တွေလာပြနေဒီလိုကြည့်လို့ရတယ်เนาะဒီလိုကြည့်လို့ရဒီကောင်က topic ကိုကြည့်နေဟုတ်ပြီနောက်တစ်ခုက publisher အဲ့ဒီတိုင်းပဲဒါပေမဲ့တကယ်တော့သုံးကိုရောအသိမသုံးပါဘူးဟိုဒီ command line ကပဲကြည့်လိုက်တာမြင်ရပါတယ်ဒါပေမဲ့သူ့မှာလည်းအသုံးဝင်တဲ့ဟာလေးတွေရှိတယ်အဲ့ဒါလေးတွေပြရချင်လို့ RQD publisher ဆိုဒါဆိုရင်သူ public လုပ်တဲ့ node ပေါ့နော်ဒီကောင်ကိုတွေ့ရမယ်ဒီမှာဒါဆိုရင်ဒီမှာ type တွေရှိတယ်ဒီမှာဆိုရင် message တွေရှိမယ်နောက်အခုကတော့ကိုတော့ CMD ဘယ်လို comment လို့ဟိုဘက်က publish တွေမလုပ်လို့ဒီတိုင်းပဲဒီမှာညိနေတာနော်ဆိုဒီမှာလာပြမှာနော်ပြီးတော့ service caller အတူတူပဲဒါကြရတိတ်မတင်ဆို graphic ကြည့်ပြီးတော့ကြည့်လို့ကိုယ့်အကိုလေ့လာလို့ရတယ်အဲ့ဒါကြောင့်တင်ပြကိုလည်းမသုံးအဲ့တော့ ROS run RQD service caller နော် service ဒါ service call ပေါ့နော်တို့ ROS service call ဆိုတာဟာသုံးတယ်မလားအဲ့ဒါပဲခုန ROS topic ဆိုတာ ROS topic pub တို့ဘာလို့သုံးတယ်ဆိုတော့ဒီဟာပဲဒါဆိုလဲ service call လာပဲဒီမှာဒီ service လေး call ခေါ်လိုက်လို့ရှိရင်ဟိုမှာလိမ့်မှာဟိုလမ်းကြောင်းလေးတွေပျောက်သွားလိမ့်မယ် key နှိပ်လိုက်လို့ရှိရင်လိမ့်ကလေးသေသွားလိမ့်မယ်ဒီဟာပဲထားလိုက်ပါတော့ဒီကောင်ကဒါနော် inspect လုပ်တဲ့နေရာမှာ graphic နဲ့လုပ်တာပေါ့ဒီတော့သိမသုံးဖြစ်ဘူး command line မသုံးဖြစ်ဒါပေမဲ့ graphic မှာအသုံးဝင်တဲ့အောင်နည်းနည်းမဟုတ်တော်တော်အသုံးဝင်တဲ့ကောင်ရှိအဲ့ဒီကောင်တော့ဘာလဲဆိုတော့ ROS run RQD grab အဲ့ဒီကောင်တော့တော်တော်အသုံးဝင်တယ်ဘာဖြစ်လို့လဲဆိုတော့ဒီ RQD grab က node တွေနဲ့ ROS system မှာဘလို့အလုပ်လုပ်လဲဆိုပြဒီဟာကအခုကို node ၄ခုပဲ run ထားလို့ဒီလောက်ရှင်းနေတာ node အလုံး100နဲ့ဟိုရှုပ်ထွေးလာတဲ့စက်ရုပ်တွေဆိုရင်သူ့ကို debug လုပ်ဖို့ကြတော့ဘယ်သူကဘယ်သူ့ကိုဘလို့ချိတ်ထားလဲဆိုတော့ command line ကတခုချင်းစီလိုက်စစ်နေလို့မဖြစ်ဘူးဒီကပုံဝန်းနဲ့အရင်ကြည့်လိုက်မယ်ကြည့်လိုက်ပြီးတော့ဒီ message မှာဒီကောင်ဥမာဒီမှာ die ဖြစ်နေလို့ရှိရင်ဒီကောင်အနီနဲ့ပြလိုက်မယ် node ကိုเนาะဒါက node တွေပေါ့ pub node sub node data pointer ထောက်လို့หนีတာเนาะ die ဖြစ်လို့หนีတာပေါ့ဒီလိုမျိုးပေါ့เนาะအဲ့လိုဆိုတော့ခါကျတော့ဒီမှာ die ဖြစ်နေဒီမှာအနီဖြစ်နေမှာဒါဆိုဒီကောင်အလုံးမလုပ်ဘူးဒါ topic မှာဖြစ်နေတာလားများသောအားဖြင့် topic နာမည်တွေမှားတတ်တယ်ဒီဘက် subscribe ဟိုဘက်ဒါဆိုဒီလိုဆိုဒါပြဒီလို introspect ဒီလိုလုပ်လို့ရတာပေါ့เนาะဒီဟာတော်တော်ရှင်းတယ်ဟိုတချို့စက်ရုပ်တွေဟာဆို RGD graph လေးကြည့်လိုက်ဘလို့ဆက်သွယ်တာလဲအကြမ်းမြင့်တော့သိရတော့ဟို camera node ရှိမယ်sensor node ရှိမယ် laser node ရှိမယ်ပြီးတော့ ultrasonic node ဒီလိုပေါ့ node တွေအများကြီးရှိတယ်ဘယ်ကောင် connection ကြားထဲမှာပြတ်တောက်နေလဲဆိုတော့ဒီ RGD graph ကတော်တော်အသုံးဝင်တယ်တို့တွေဟိုလိုအဲ့မှာကျတော့ command line ကနေသွားပြီးတစ်ခုချင်းစီလိုက်ကြည့်နေလို့မရ node အခု100လောက်ရှိတာဘလို့မှကြည့်ဖို့မဖြစ်နိုင်လေအဲ့ဒါပါကဲနောက်တစ်ခုကတော့ကိုကပြပြီးသားပါ RGD reconfigure ဆိုတဲ့ဟာတော့ဒါတော့ ROS run RQD reconfigure RECO မနေလဲ reconfigure เนาะဒါတော့ပြပြီးသားပါပြပြီးသားဆိုတော့ဒီမှာဘာမှမရှိဘူးဟိုတို့ parameter ဟိုကမလောက်ထားဘူးပေါ့နော် RQD reconfigure တော့ပြီးခဲ့တဲ့သင်ခန်းစာပြပြီးသားဆိုတော့တိတ်မပြောတော့ဘူးဒါတော့ dynamic parameter ဟိုရွှေ့တာပေါ့နော် value တွေ change တာပေါ့သူကဘာလဲဆိုတော့သူက driver
driver တွေအတွက်ပါတကယ်တော့ဒီကောင်ဥမာကင်မရာထည့်လိုက်မယ်ဆို ROS စနစ်ကတိအောင်ကင်မရာ driver ထည့်ရတယ်ကင်မရာ driver ထည့်ရင်သူကင်မရာကိုချိန်ညှိတာတွေပါလုံးမယ်ဆိုဒီမှာဒီကောင် RGB config ကသူ driver မှာတခါတည်းပါလာပြီးသားdynamic parameter ဆိုတော့ဒီကောင်ကို run လိုက်ရုံပဲ run လိုက်တာနဲ့သူကင်မရာ run ပြီး 3D ကင်မရာ run ပြီးဆိုကိုတော့ဒီမှာလာပြီးတော့RGB config ကခေါ်လိုက်တာနဲ့သူ့ရဲ့ဟို parameter တွေတက်လာလိမ့်မယ်အဲ့ဒါတို့ဒီမှာချိန်ညှိတာတွေပါလောက်တာပေါ့ okay ပါအခုသင်ခန်းစာတော့ဒီလောက်ပါပဲ